အာဒီအနုဘက်ကားကိုတစ်ခုလုံးခြုံကြည့်နော်စကားကားတကားပဲသမီးအဲ့တုန်းကအိုက်တင်လေးတွေသမီးပြန်လုံးလို့မရတော့အနုဘက်စကားလေးကိုမဟာမိုဘိုင်း application မှာ download ဆွဲပြီးကြည့်လို့ရပါပြီလို့တင်ကောင်းပါချင်ပါတယ်ရှငကိုဈေးမေးကြည့်အောင်လေဝင်ရမှာလားရှင်ကို့အိမ်မှာအတော့လို့မဝင်မှာပေါ့ဒီမှာရှင်းသိထားဖို့ပါလေကျမဘယ်ပစ္စည်းမစုဒေါ်လာနဲ့လဲဝင်နိုင်တယ်အဖစ်နဲ့လဲဝင်နိုင်တယ်နော်ဟိုက်ဒူပေါင်ရကောက်ပစ္စည်းကိုခိုးဈေးစစ်ဒီဈေးစစ်ရှင်းပြတာလေတောင်ကုန်သေးတယ်နောက်ကမိမတွေဈေးလာဝင်ငါ့ကိုမရောက်ခိုင်းနဲ့မင်းတို့ဘာမျိုးသွားရအောင်မအေးရမင်းရပါလေယောက်ျားလေးတို့ပါ၆တူဟဲ့ဟောယောက်ျားလေး၆တင်ငါပြောနေတာမဟုတ်ဘူးမင်းကရောင်းနေလူလေရောင်းနေလူဆိုတာဝယ်တဲ့လူဝယ်ခြင်းလားအောင်ပြောအောင်မင်းတော်ဝင်မင်းတော်ဝင်ငါလည်းတို့ရှင်းပြတာပဲကွာလုံလုံးနဲ့ကွာပစ္စည်းတစ်ခုစီခောက်ချိုးလိုက်စင်မင်းတို့ပဲစဉ်းစားကြည့်ဟဲ့ customer is always right တဲ့ပြောရမှာအဲ့ဒါဂျပန်စကားအင်္ဂလိပ်လိုပြောနေတာကွာအင်္ဂလိပ်လိုပြောနေတာဘာမှမသိဘူးကွာဟောလူလိုပြောပြတာအေးပါလူလိုပဲပြောမှာကွာဒီလူလိုပြောမှာမင်းနားလဲမှာလေဟမ်ဝယ်ရလူဆိုတာအမြဲတမ်းမှန်တယ်တဲ့ဈေးစစ်တယ်ဆိုတော့ဝယ်ရလူရဲ့အလုပ်လေမင်းနားမလဲဘူးလားမင်းနားမလဲဘူးလား just to pray မင်းအောင်တော့တောင်းလို့ just to pray မင်းအောင်တော့တောင်းလို့ထွန်းတန်းကမိမတွေရဲ့အထောက်မှာနားမလဲပဲကွာဒီမှာမိမဆိုတာလှေနဲ့မြင်းလို့ပဲဩလှေစင်းမြင်းအတက်လို့အန္တရာယ်ရှိတယ်ဆိုတဲ့အကြောင်းမင်းပြောချင်တာမှတ်လားမင်းကလည်းကွာတချင်းလေးတောင်ရှိသေးတယ်လေကွာဘာတချင်းလေးလဲမိမဟူသည်ဆောင်လေပမာကြီးနေနေမြင်တော့တော့မကွာရှုပ်ကလည်းစို့အပန်လည်းမကောင်းတော့နားထောင်တော့နားတယ်ကန့်လန်ကြီးဒီမှာမိမတွေကြောင့်စိတ်ကုန်နေရတယ်ကြာမင်းတို့ကတမမိမတွေကိုစိတ်မြင့်စမ်းပါနဲ့ကွာမိမဆိုတာမြင်းနဲ့တူတူပဲကွာစီးတဲ့လူပေါ်မှာလိုက်ပြီးပုံတရံအမျိုးမျိုးပြောင်းနေသွားတာအေးစကြိုးကိုင်တဲ့ဂျော့ကီကတော့အခရာပဲပေါ့ကွာစကြိုးကိုင်တက်ဖို့ကလည်း
မြင်းရဲ့အကြောင်းကောင်းကောင်းနှောကြည့်အောင်တည်ထားဖို့တော့လိုတော့ပါအဲ့ဒါကြောင့်မင်းကပြောတာအဲ့ဒါကြောင့်မင်းကပြောတာမြင်းစည်းတင်ပါလို့မင်းကပြောတာအဲ့ဒါကြောင့်ဒီကောင်ကမြင်းစည်းတင်နေတာဝဟူးအတိနေတာလေဒီကောင်ကဟုတ်ပါရဲ့ဆိုတဲ့မင်းမညစ်ဆုံးနဲ့နော်ဟုတ်ပါမင်းတို့တယောက်ငါ့ကိုလိုက်နှိပ်ချအောင်လေမင်းတို့တယောက်ကဘလောက်ဖြစ်ရှိလို့မင်းတို့တယောက်ဘလောက်ဖြစ်ရှိလို့ဒီကောင်ကတော့ရှိချပါတယ်ဟဲ့မင်းမရည်စက်တောက်ထားဦးလေမလားအဲ့ရည်စက်ဘလောက်ခံလို့လဲလမ်းမှာတွေ့တော့ကောင်မလေးရဲ့အမောင်ကောင်မလေးဆိုပြီးလက်သွားကိုင်းတာဟိုကကပတ်နဲ့ရပြီးသားစော်ထဲရတာတပတ်တော့မကြောက်ပြတ်သွားတယ်လေကောင်မလေးကလည်းတွေးမှာပေါ့ကွာသူနဲ့ညားပြီးတော့မှထပ်ပြီးမှလို့ရှင်အသားရေပဲ့ပါသွားမယ်လို့မင်းမင်းတော့လည်းကွာဟိုငါအလောက်ကကြည့်တော့တော်တော်တူတယ်ကွာရောမဟုတ်ကွာဘင်းချန့်ချထားတာပေါ့ကွာတော်တော်တူတယ်အဲ့ဒါပြောတာသဘင်းတော့မင်းရမင်းကလေးတွေထားဟိုညက်ဖို့လိုတယ်ကွာမိမမျိုးစားဘယ်နှမျိုးရှိလဲမင်းသိလားဟာမင်းလေငါတို့ကဘယ်လိုလုပ်တည်မလဲကွာငါတို့ကမင်းလောက်မှငါတို့ကစာဩမဖတ်တာမဖတ်တာမဖတ်တာအေးစာမဖတ်တာကြီးတယ်ဟေးမသိရင်တသက်လုံးမှထားကြပါဘတုံမနီစီတရာနီသင်္ခါရနီဟတ်တနီတဲ့မိမမျိုးစားလေးမျိုးရှိပြီးတော့မိမရဲ့ကောင်းခြင်းအားဖြာရှိသပင်ဤကောင်းခြင်းရေဤကောင်းခြင်းအသားဤကောင်းခြင်းအယိုးဤကောင်းခြင်းအရွယ်ဤကောင်းခြင်းနဲ့အဲ့ဒီကောင်းခြင်း၅ရပ်ကိုမိမမျိုးစား၄မျိုးနဲ့မြှောက်ကောင်းခြင်း44ရက်နဲ့ပေါင်းရင်ကောင်းခြင်း64ရက်ရတယ်။ဖေ။ဒီကောင်းခြင်း64ရက်နဲ့ပြည့်စုံတဲ့ဒီမိန်းမကိုရှာမယ်ဆိုရင်ငါဒီတသက်မိန်းမမရတော့ဘူး။မရတော့ဘူး။မင်းကမိန်းမလိုချင်တယ်ဆိုရင်အဲ့လောက်ချက်အများကြီးတော့မမှန်းနဲ့ပေါ့ကွာ။မိန်းမတို့ရဲ့အလှကုံ6ပါးနဲ့အညီပဲရွေးလိုက်ပေါ့။ဒါကြံပြီ6ပါးအဲ့၆ပါးမှငါမသိရပါဘူးမြဲအသားမဖြူလွန်းခြင်းမညိုလွန်းခြင်းအရက်မမြင့်လွန်းခြင်းမနှိမ်လွန်းခြင်းအရန်မဝလွန်းခြင်းနဲ့မပိန်လွန်းခြင်းနဲ့အဲ့ဒါမင်းတို့မျက်မျက်မှတ်တာအမှားဘူးဟဲ့မမှားဘူးဟဲ့ဒလစီစာကြောင့်နဲ့မိမတွေမှတ်ထားကြလဲအကြောင်းမရှိဘူးဟုတ်မင်းတို့မှတ်ထားကြမလို့ပါဘူးကွာနော်အုံနောက်နဲ့လွတ်ကျက်ထားကြလဲမလို့ဘူးအဲ့ဒီလက္ခဏာတွေကိုမင်းတို့သိရင်မိမတရားကိုမင်းတို့ကြည့်လိုက်တာနဲ့ဘလို့မိမလဲဆိုတော့စဉ်းစားလို့ရနေတာပဲဟုတ်တယ်မလားဖျောက်မျောနေစမ်းမို့မင်းကငါမေးစရာရှိရဲ့ကဲဘာမေးမလဲမေးနောက်ထပ်မိမမာယာ40ဟောငါပြောပြအောင်ဟာမလို့မလို့မလို့တော်တော်များတယ်တော်လာပါနော်မင်းကဟိုငါတို့ထဲမှာမိမတွေနဲ့ပတ်သက်လာရင်မင်းကဆရာကြီးတွေဟုတ်တယ်ဗျာအဲ့ဒီဆရာကြီးကအခုချိန်ထိရည်စားမရှိသေးဘူးမိမမရသေးဘူးဆိုတာအဲ့ဒါဘာဖြစ်လို့ပြောသမောင်ပြောပြောကားအကြောင်းကိုကျွန်းကျွန်းချင်းနားလည်နေတဲ့လူဟာတုံတုံကောက်ဝဲမရှိဘူးပါငါပဲစီကိုစိတ်ကြိုက်ကောက်ကိုတွေ့ပြီဆိုမှပိုင်ဝဲစီတာညောင်းဦးမင်းစကားကလေနင်းရနေပြီးတော့ကားအကြောင်းရောက်သွားတယ်ဘာလဲငါဥမာပြောတာပါကွာဟာမင်းရဲ့ဥမာတိုင်းဆိုရင်တော့မိမတွေကမြင်းဖြစ်လိုက်လေဖြစ်လိုက်ကားဖြစ်လိုက်ဟိုရှုပ်ချက်ကိုခတ်နေတော့ပါကွာငါလိုမိမတွေရဲ့အကြောင်းကိုကျွန်းကျွန်းချင်းသိနေတဲ့လူတယောက်ကတော်ရုံတန်မိမောက်ဘယ်စိတ်ဝင်စားပါမလဲကွာခင်ဗျာမြော့အချင်းချင်းလာပြီးကတ်ကြွားမနေနဲ့ဟိုမင်းကသူတို့ကိုမကြိုက်တာလားသူတို့ကမင်းကိုမကြိုက်တာအဲ့ဒါပြောထွန်းတန်ထွန်းတန်မင်းငါမျက်နှာကိုတိချလာကြည့်လိုက်စမ်းငါရဲ့ရုပ်ရည်ဟာမင်းကလေးရဲ့ရည်ရွယ်ချက်ရဲ့ရုပ်မရဲ့ဘီနာမှာကိုမျိုးကိုမျိုးကိုအောင်ကိုအောင်ဆိုပြီးတူတူတူလှုပ်ချင်တဲ့မင်းကလေးဒီမှာတပုံကြီးငါအချိန်မကြာသေးလို့စောင့်တော့အမလေးတော့အဖေနဲ့မေးဒီလိုရုပ်မျိုးဘလုံးမွေးချုပ်ပေးလိုက်လားမသိဘူးသိလိုက်တာသိလိုက်တာသိလိုက်တာအမလေးအမလေး
没有俺这上进的啦，你得多加油哟。我也比你轻些嘞，把这苦嘛吐出来嘛，对不？第一月比伢送人，今伢把送到没月。苦了没下瓜，啥也不没家的嘛，不下的工，这钱你漂亮。就那啥不打呗，我那巴拉比呀，今那我那么巴拉。哎，那是没呀，他没啥好，我那巴鲁啥，没啥黑个，老家姨妈鲁苏拉的。 วาดนามาปาราดีปาราดีเขาเบี้ยใช่ไหมลูกเต้นลูกไทยดาวยิงลูกอะไรกูเลยเบี้ยเจมส์รีบว่าทุลุยมาจนเอาเวลานี่บีเบ้ตาจะไปลูกออกมาเลยเบี้ยตาตาเลยอะกูซีไปอีลูกลูกเนี่ยตาเยอะเอ็งเอาอยู่เส้นสัตว์เนี่ยอยู่ยาวนี่บีตาเลยอ๋อไม่อะไรเบี้ยตามาไม่มาเลยวาดนามาวาดนาฮ่าฮ่าฮ่าเฮ้ยอะพี่ไม่ใช่พี่ไม่ใช่รูปเยอะแต่มากกว่าไม่ได้ก็ต้องมาเล่นนี่เท่านี้บ่อยเท่านี้แล้วเบี้ย ยี่สิบเดียวดอไม่มาเชื่อมีบัวงานนี้มีอะไรได้เชื่อวะก็ตั้งใจคลีชิมะคลีก็ได้สักอย่างไม่เบี้ยวซ้ำมาเนี่ยเชื่อเลยลูกจีอะลูกจีสักอย่างเบี้ยวเก๋ตัวนั้นลอยอย่างเบี้ยวลอยอย่างเบี้ยวไอ้โน้ไม่เอาไปรู้ไม่มาเป็นซ้ำจริงบัวไปรู้ไม่รู้เลยแต่ก็จีลาบีสุดเที่ยงมีอาเจียงเลี้ยงสุดเลยน้าส่งมีบ้าวเดียวจีบอย่างจีบีกว่าตาลีมาชิดตัวอยู่มาเองสิบีบีละชิดตัวสิเลยสุดเลยสิเลยไม่รู้ปุ่มอะไรเนี่ยเบี้
เมื่อตาง้าเราไม่สมมาบุหรอกงามเปลี่ยวแล้วมาเขียนไว้กดตั้นไทยชิ้นหัวปลาเนี่ยมีเนาะตาลีตาลีมาชิดตัวอีบารีมาชิดตัวอยู่สูรุ่งเช่นเลยเมื่อไม่รู้ว่าเต้นอะไรหนูซีซันมาบ่ตาเอ๋เมื่อไม่รู้อะไรมาตีกันมามีเลี้ยวชิดเช่นลาบีตาเอ๋เมื่อไม่ดูแลซีซันเป็นมือตาลีเมื่อไม่เจ้าหนี้เป็นตั้งเงี้ยจริงมาลาเมียชิมาเลยตูรีดอตมิลิตยาวชีตูนั่นเมียจูจูเอ๋เด้ ตัวมาอีจ้าอีบาลีสิลูกหลงเลยไหมมามีว่าอะไรสาพัดอะไรเลยพากูมาวาดนามาบ่าวตัวมีลองก็สาอัตตาอุสาอพยอปะอาลงเกนเนี่ยตัวตะกตัวเบียบีเรตีชีสัตย์ยังมาไม่ทับบุตัวมีเอ๋มีเอ๋อลูกหนูเรียลีไม่มาอยากดูเลยเช่น ปู่พี่ว่าพี่พ่อจะเจอเมียแต่ไม่แน่เองเราที่เรียกข้าจะเองเทิงแต่ยามาแต่ไม่เห็นดาวเลยเองเราเทิงแต่เนสระกูอยากจะเอเสกูอพยัญญาเทิงแต่ยาราแต่ไม่เห็นแต่ไม่กันยาข้ามาเล่นสิเนสระสกัดได้ไม่รู้ว่าสิมันนาวแต่ไม่เห็นแต่ไม่เองเราไม่คิดจะเลี้ยงเมียแต่ไม่เมรุเนี่ยเป็นเจเนียร์ ตมียามีบ้านเนี่ยดูนี่เจนดีเลยสูบไปไหมแต่ก็ไม่ใช่เลยพี่ยาแล้วไม่ใช่เลยเจ้าแล้วตามไม่ใช่เลยไม่มาสูบไม่จริงเลยตมีเองงาตมีเลยอะเพื่ออะไรที่ไม่มีสกาวน่าท้าวมีหรอกชีสัตย์ยามมาทักเก็บบุ้งสูบไม่มีเลยตีนี่อะเว้ย ไม่มีอะไรตมีอยู่มาปูมาเป็นมาจ้างมาจ้างเนี่ยนี่นายเอาดูซีซันนะตมีเนี่ยตมีเนี่ยมองอยู่เอาเนี่ยลุงเนี่ยเช่นเช่นด้วยพี่รอโอ้ตมีสกับเบลจีบอะไรตมีลีลาจีบอย่างไรบ่เฮียมโยเฮ้ยมีดีเนี่ยลุงเนี่ยลูกอะบ้าลุงเนี่ย บาลูมาหมดเนาะอัลลูดูอัลลูดูบาลูดูเลยอัลลูดูเอาเด้อันนี้พิซซ่าไม่กลมมาเลยอิงมาอัลลูชีเลยส่วนใหญ่ก็ท้าสงครามเราไปเก็บมาซะเอาไม่ซะเอาเนาะดีเดียววันนี้ตาเลยจ้ะเฮียมโยบอกว่าอัลลูหล่อเราอัลลูบอกว่าเนเน่บอกว่าเราอัศเนตุเอาเนาะเนเน่บอกเราบุตรเนี่ยเฮ้ยสินาดีเลยวะอัลลูจีเบสส่วนเลย มาก้าวเฮ้ยไม่อะไรอัดตู้ลงเลยมาก้าวอย่าทำนะสักการะถ้ามาเบ้กว่าไม่อะไรเน่าด่าบอกว่าน้องไม่รู้จะเล่าสักรู้ว่ามาโกงเสียวอ๋อเสียเป้เบ้กว่าอาชีพไม่ย่อละเฮ้ยอาบ้าไม่รู้ว่าชีไม่น่ามีรู้ตาไม่อะไรเลยไม่น่าจะอะไรด่าตายแล้วบ้าเอาไปไม่ไม่สบายจริง Sí, sí, sí.
မမေရဲ့ငယ်တငယ်ချင်းဒေါ်လာမီတဲ့ဒါဒေါ်လာမီရဲ့တူရီတော်သမီးလေးသူ့နာမည်ကကျူကျူအေးတဲ့သမီးဒါအန်တီရဲ့တူရီတော်သားမောင်မျိုးအောင်တဲ့မေးမရဲ့။မောင်ရတော့။ကဲဒီကအိမ်ကျန်လို့ပြောလား။ဒီလေးလေးပဲမေး။အာတော်ရင်မခံနိုင်တော့ဘူး။အာတော်ရတော့။တချုံလေးကျန်တော့နာမေးမရဲ့။အောက်ခံလေးတော့မ။အောက်မခံနိုင်တော့တော့ရ။အောက်ခံလေးပါမေးမရဲ့။ခံနိုင်တော့။ဟုတ်တော့။ဟုတ်ကျူ။ဟိုနေဘယ်တော့ရောက်လာလဲ။ဘူးနောက်မှရောက်တာ။အော်ကျွန်ခေါ်ရဲဒီလေးမရနဲ့။အိရှင်တကားကွေမီဒီနာမှာအစီစိုက်နေရလား။မဟုတ်ပါဘူးခင်။ဟိုလက်သက်ညက်ပေးတာပါညလေ။ဟုတ်တယ်။ညက်ညက်ခိုင်းလို့။ဟုတ်ပါတော့လေရှာမညပေးစုံပါဟုတ်လားမိမပုံရကျွန်တော်ညညပေးခြင်းလို့ညပေးနေတာမာကျူတောက်တော့အခုစီးမယ်နော်ကျူအေးလာဘူးလားအစမေရလာလို့ပဲခင်ရတယ်ရတယ်ငါမောင်ကပြောပြောခဲ့လို့ဆော့ဆော့ဆော့တကယ်ညမှာပါပါလားမမလို့ညနော်ယောက်ျားရကကန်ကောင်းလိုက်တာမဲအားကြနေလားဟင်အားကြလည်းမဟုတ်ပါဘူးသူလည်းအိမ်အောင်ပြရမှာဟဲ့ဟဲ့ကျန်ကျောင်းတော်ကြီးစားမေးပဲနမကျန်အမေသဘောတူတာဟဲ့တကယ်အားဆိုဘသူလဲဘယ်ကလဲပြောပြောအရန်သိချင်တာပဲအဲ့ကိစ္စကိုပြောမလို့လာခဲသူတို့ကိုတွေ့ရတယ်ဘယ်ကစပြောမှန်းတော့မသိဘူးမလေးနမရစပြောသူနမရကိုမျိုးအောင်နဲ့ဒီဒီတောင်းမောင်ဟိုကျူကလေအိမ်အောင်ပြတော့မယ်ဟာကောင်းလာပေါ့ဗျာဒါမှလူဖြစ်ရသူနဲ့မှာအင်းပြလိုက်ဒီလူပြောလိုက်ဒီဘာပြောလို့လို့လူဘဝဆိုတာလူဘဝကြည့်လို့အများကြီးရှိမှာကောင်းမှာအဲ့ဒါမှဘူးတူတာပြည့်မှာအဲ့ဒါပြောတာနင်အဲ့ဒီလူကိုအကဲခတ်တော့နင်ရောသဘောကျရဲ့လားကျွန်မကိုယ်တိုင်သဘောကျတာမကျတာထက်မမေစီချမ်းသာဘဝအဓိကပါပဲအဲ့ဒါကြောင့်မို့လဲကျွန်မလည်းကောင်းမိမိလားဟာကောင်းနေဗျာဒါသူခမတတလုံးစိတ်ချမ်းသာသွားပြီဟာဘာလို့တော့ဘယ်လိုပြောနေလဲစိတ်ချမ လာအောင်မဲဘာတွေတွဲလုံနေလို့ငါရဲ့ချစ်သူကြောင့်ငါတွေးနေတာပေါ့ဥမာဘယ်လိုပြောလို့ကြလဲငါချစ်သူလို့ပြောရအောင်မင်းမှာဘယ်တော့ငါချစ်သူရည်စားရှိခဲ့ဘူးလို့ပြောစမ်းရအောင်ကျူကျူအေးကငါချစ်သူကွာဟင်ကျူကျူအေးကမင်းချစ်သူကျူကျူကမင်းချစ်သူဆိုတော့မင်းနဲ့ဘယ်လိုဖြစ်လို့ချစ်သူတွေဖြစ်သွားကြလဲဟဲ့မာမိဘတွေပေးစားမှယူရမယ်ကောင်းအောင်မအကလုတ်ကတ်ကြော်ရတယ်အေးလေကျူကျူအေးဟာအစင်းအတွင်လှပခြင်းအဥ္စာပစ္စည်းပေါ်များခြင်းဆွေမျိုးအားကောင်းခြင်းတားယရနာရှိခြင်းကိုကျင့်တရားနဲ့ပြည့်စုံခြင်းဆိုတဲ့မိမတို့အားငါးပါးနဲ့ကိုက်ညီတယ်ကွာတော်ကြီးရစားရရွတ်ပြမနေစမ်းမနဲ့မျိုးအောင်ရမလျှောက်ပြောနေတာမဟုတ်ဘူးကွာကျူကျူအေးမှာနူးညံ့တဲ့အသားရည်ရှိတယ်သ
tu ye mat taw le ya le ko tu ye na ran le ya le sin mi lo pye phit de tu ma ni myan ne na khan le le shi tu ye myan long le so yin le ji lin pi lo taw ba a ri lo me ma kaung me ma myat tu ye in ga ye ne pye so shan chai taw le be nwa cho da bo kwa မင်းအရေးချင်းနဲ့ဆိုရင်လေကျူကျူအေးကိုရဖို့မပြောနဲ့တွေ့တော့တွေ့မှာမဟုတ်ဟုတ်တယ်ဩငါမကြိုက်ပဲနဲ့လူကြီးရဲ့သဘောတူတော့လက်ခံမလားကွာဒီမှာငါကိုယ်တိုင်ချစ်လို့လက်ခံတာနော်ဒီမှာတကယ်ချင်းကျူကျူအေးကငါချစ်သူကွာကဲနေပါမင်းတို့မင်္ဂလာဆောင်ကိစ္စဘယ်လိုစီစဉ်မလဲအေးဟုတ်တယ်ကျူကျူအေးကတော့မင်္ဂလာဆောင်တွေပဲမလုပ်ချင်ဘူးလေအဲ့တော့ငါတို့နေ့ကလက်မှတ်ထိုးမယ်ပြီးရင်မင်္ဂလာဆွန်းကျွေးမယ်ဟာကောင်းတယ်ကောင်းတယ်အဓိကတော့လူကြီးကိုရောက်ဖို့ပါပဲ။နေသမို့မင်းတို့ကဘာမှနေကြမှာ။ငါ့ဘေးဝယ်ပေးရတဲ့တိုက်မှာငါတို့နှိမ့်ရောက်ထဲနေ။မျိုးအောင်တော့ပွဲကြီးပွဲကောင်းပဲကွာ။ပွဲကြီးပွဲကောင်း။ပွဲကြီးပွဲကောင်းဆိုရင်ငါတစ်ခါမှမကြုံဘူးဒီတော့ရှင်တော့တုံနေပေါ့။ဘာမှရင်တုံမနေနဲ့။မိမရတယ်ဆိုတော့ပျော်ဖို့ကောင်းတယ်ကွာပျော်ဖို့ကောင်းတယ်။เอวา knock dot ชวยမျိုးไม่เอาเปาะผู้ก้าวมาเม้นตีลามาบ่กัวนูนี่งาอุซือเนี่ยแม่ตะนี่นี่ซอหอดานินบาดิเปลี่ยนเส้นดาบีเลยหึจม่าบ่าวเปลี่ยนเส้นมาแล้วมะเมียอ๋อนินอ่ะแหละယောက်จ้าอยู่แล้วแม่อุซาယောက်จ้าเนี่ยอตูนี่บาดิบรุลงมั้ยซอเปลี่ยนเส้นดามาบ่อุบมามิงลาอุญามาดิอ๋อไม่เหมือนบาดิโดนนี่มาမနေ့ကရှက်နေတယ်ဟုတ်လားအမလေးဟဲ့လင်းရယ်မရရဖြစ်လာတော့မှရှက်နေတော့မလားအဲ့ဒါဆိုဘယ်လိုလုပ်မလဲဟာမသိမသိဘူးကျမလည်းအဲ့ဒါကိုတွေးပြီးတော့ကြောက်နေတာအမလေးအခုတော့ကြောက်တယ်ကြောက်တယ်နောက်တော့ကြိုက်တယ်ကြိုက်တယ်ဖြစ်သွားမှာမမလည်းပြောလို့ဆိုလို့ပဲဘယ်လိုဖြစ်လာလဲလို့ဟဲ့ငါကသဘာဝကိုပြောရပါလေမိမဆိုတော့ယောက်ျားယူပြီးလို့ရှိရင်ယောက်ျားနဲ့ဘယ်လိုအတူနေမဲဘယ်လိုထိုင်မဲယောက်ျားကိုဘယ်လိုပြုစုမဲအဲ့ဒါတွေကိုအခုရှာစားပြီးတွေးတွေ့ပြီးပျော်နေရမယ်ချေကျမမအဲ့ဒါကြီးမသိပါဘူးဘာမှမသိအောင်ကြောက်ဘူးလားမဟုတ်လားမင်းရောအဲ့ဒါခက်တာပဲမလေးမလေးမလေးမမမရဲမလေးကြောက်လိုက်တာမပြောပါနဲ့တော့မဆက်ဆက်မပြောပါနဲ့တော့တော်ပါမပြောလို့မရဘူးလေအေးမင်္ဂလာဦးညမှာတက်ရောက်နဲ့တောက်နားလည်မှုလွဲလေတတ်တတ်လုံးလွဲတော့တာပဲမမရတော့ဟာအေးအဲ့ဒါငါပြောမလို့ပေါ့ငါတို့တော့ကလေအမလေးဒီလောက်ကြိုတင်ပြင်ဆင်ထားအောင်ပါလေ तू ဟာရှင်နေသေးတာThank you.
มันไม่อยากจะอยู่บ่ตลอดลงลงน่ะเว้ยเนาะเอ๊ะบ้าญีอยากจะบลาตรงเลยซะส่งจี้อ่ะเตียบ่เฮ้นูอิงคว้ยนี่มั้ยล่ะอืมဟုတ်တယ်အဲ့ဒါကြောင့်မလို့ညီမဝဲဝဲမူရအောင်เนาะအိမ်မှာခေါ်ထားပါလေဟဲ့ဘာလို့ခေါ်ထားလဲမင်္ဂလာဥမာနေ့ရောက်တဲ့ပြောပြောပါပါလွတ်လွတ်လပ်လပ်နေရမှာတချို့ရေဆိုကြည့်စမ်းငွေစောင်းတို့ချောင်းသားတို့ငပီတို့တော့ဟဲ့နှုံထုတ်တေးရမလားဟွန်းသူကအလုံးသွားလို့ရှင်ကျူ
ตัวจังงามูวี่เปลี่ยนน่ะดูจูจูเอ้ยอ่ะใส่ซูนี่โหมเอ้ยเอ้ยเหรองาบีอ่ะนี่แหละป้าบ้าดิปุ๊บเมียอ่ะดิเม็งมาย่าเมจังงาซ่าชูดิเลยเมียเม็งมาจ้าวดิเออจ้าวจ้าวหมูเปียจ้าวจ้าวหมูเปียครับบาเสียชิดตาชิดตาชิดตาเนี่ยงาจูจูเอ้ยโหบลาวที่จิ้มเมซูล่ะ แต่ตีปลายมาเฮ้ยเรามาว่าเมียเมียปัดอะไรสาดด้วยกูเล็ดด้วยต้องชาร์มเลยสูบาร์ตอ่ะปีนี้กูต้องมาเปล่าเขาใจเจ็บจู่ๆเองเอาแต่ลงเสื้อตัวเสียเอาปีนี้เอาปีเขาปีเปล่าเอ็มบอกมาเปล่าเอ้ยด้วย ดูไอ้กาลิดาดาดีเลยดิกาลิดาดาเออกาลิดาดาเจ๊ะสาวกูฮักกูมะเมนเนี่ยรู้อ่ะมาอ่ารู้อ่ะมาพี่มาตะโอลงอโลยะนี่ปีเกเนี่ยยะปายอ่ะมาดอกเตอร์อองคินเส้นเนี่ย
ผมมาสะสั่นอีสาอุบูยอเนี่ยตั้นติ่นเนี่ยมิ้งมารู้จังสุดสาอุบูยอผมอ่ะเปลี่ยนหน่วยทาบิเราสภาก้าวเนี่ยสภาก้าวเนี่ยเฮ้ยเล็ดด้วยอ่ะสาตุ้ยเราเหมือนกูเนาะอะไรเอาเนี่ยนารู้อ่ะรู้อ่ะเมย์ตัวสวยเปียวนี่ล่ะเอาเด้อเฮ้ยสุดเด่นงานน่ะเมียอยู่อ๋อเนาะ งานมิวอังโวอังเรียมเนี่ยมิวตรงนี้มิวตรงท้ายนี่แล้วมั้งทีนี้อ่ะบ้านนี่ฮะแม่ว่าเอ็งเอ๋อจะทำยังไงเนี่ยมาลูกะนายยงลาจันสลีเนี่ยนายยงลาจันสลีเนี่ยนี่ล่ะพ่อพี่นะนี่นายยงลาจันสลีสุดนี่ไม่มาลูกะสั่งนะ เช้ามาดีเลยกว่าเนี่ยนี่มาด้วยสนามบัมบัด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 เนี่ยไม่ว่าจะเช้ามาดีหรือเช้าก็ไม่เช้ามาสามมาบัวอะไรเช้าเช้าเช้าจริงจริงสัตว์สนามกาลูสุรุษกับพี่วันเราไม่ได้ดูอะไรกว่าเราเนี่ยเราเนี่ย ยาวอะไรที่ทำไม่ได้ยาอะไรอ๋อได้นะ ก็มาเลยชมดูนะกูเนี่ยแหละเมื่อวานเราเดินมีนิมิตเพียงในการจะยี่สิบอะไรพิจารณาเลยบ่นะมหาหมู่บ้านแอปพลิเคชันอันนี้พี่รอที่ชื่อลุยยาวาวิเชน这出来的。
อ้งเลยตัวลงกว่าเฮ้ยห่มมาห่มห่มเยอะแล้ววะเมื่อเราเนี่ยมาเลี้ยงเราอ่ะไปอยู่ไม่ได้เป็นเนี่ยยันพิจารณาเนี่ยเมื่ออะไรกว่าที่ก็สาวเด็กยังพัฒนาการมากกว่าเฮ้ยพัฒนาแล้วพัฒนาแล้วเฮ้ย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 เฮ้
ไม่ได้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 
เสียมาพี่บ่าวกว่าเฮ้ยเฮ้ยบ่าวพี่หลุเลยบ่าวพี่หลุเลยจู่ๆเอ๊ะอ่ะเสียเจ้ายันจี้ดากว่าเฮ้ยไอ้ฉลอกก็ซ่าดาบ่ฮู้ดอกไอ้ฉลอกก็ซ่ากาวหลุเลยกูงาตะจีซ้อมมาล่ะมาตู้ฉลอกเลียวเลยตั้วไก่อ๋อจะว้านแลนเนี่ยงาเป็ดต้นได้ดากว่า อ่ะงาคะแนนมันปุ๊จาบีซัดซ้อมมาแล้วล่ะอ๋อนี่บ่ตัวว่ะพี่ว่ะเมนเปียวတော့ว่าเยชูแกเลยว่าเยชูเนี่ยซัดชูไล่ตาซุเยชูลงมาดิเยชูลงมาดิเปียวถ้าซุเมนว่าดิเมนน่ะตัวเนี่ยเลยบามาบามาลายเอาปุ๊บล่ะเปียวจ้ะบาลายเอาอุนีนี่ตาตากูတော့ 54 ละอ๋อเล่นกว่าเมนเปียวเลยกว่ากาลีดาตาอีดาตีลงมาแล้วดิ พี่อะไรจู่เอ๋ยนี่มาเลยยีแล้วอ่ะอูนานน่ะเว้ยเนี่ยอะไรผิดไหลอแซ่จีเว้ยตัวอะไรโหนี่ชอบกายเนี่ยยาแต่ๆสอนไม่ติดหลุนี่มาบ่อ้าจะมึงงาเปล่าล่ะบ่ลีเอ๋ยไม่ย้ายเอ๋ยผิดล่ะโลษิเตี่ยวเอ๋ยอัจฉิเสียโหเตะก็โจตี้จะมาผิดมั้ยโหลงาเปล่าเลยมะล่ะตูเนี่ยจะมาเนี่ยอะหลอกมามะเย็นนี่อ่ะ สกาวน่ะอค้นน่ะเสียเปียงไม่เปียวหูเฮ้นี้เนี่ยสกาไม่เปียวเว้ยเนี่ยเชือกก็สับไปไก่เนี่ยฮะล่ะอะล่ะสรุปเสียน่ะไม่ห่มมาเลยเหรอเนี่ยอย่าจาเลยโหก้านี่อิจฉาเปียวเลยเนี่ยเชือกก็สับไปน่ะไปผิดมาบ้าก้านี่แหละโอ้นี่อ่ะเลยเฮ้ซินเยตากาซินเยตากาตุนยานี่เนี่ยไม่ดูหรอกอะนานแม่นๆเลยตุนยานี่เนี่ยไม่ดูหรอกหนูเอาไม่พูดมาบ้าจูบาลุเลยกวางดิ ชิมาติเมนะบ้ามาลาไม่เปียวเนี่ยทําไมจะบีล่ะจะบีโซเฮ็ดเสร็จชินโนยอกจ้าเลยเจ้าเปียวเนตาอ๋อเฮ้ไอ้น้องเนี่ยอึดลิโอวอยไอ้น้องเนี่ยเสียมาอีอ่ะกูติงงั้นน่ะอึดลิโปชาไปนี่เลยบ่ฮู้ล่ะฮะถ้าว่ากูเนี่ยจะมามายอกจ้าเลยจ้ามึงตีดีล่ะบ้ามาตีจ้ามึงรู้บ่แม่จูเยดีโลแม่นี่ๆเนี่ยตู้ล่ะดูตีล่ะล่ะเว้ยตูเนี่ยจนเนี่ยไอ้น้องจ้าอ่ะนี่ลุกตาไก่นาซะจนเอาอยู่ตู้ตื่นไปเน
တင်ပြရတာကိုပြောတာပါလေမသွားကိုနောက်ကိုသွားလို့အေးပါပါကိုုံတဲ့ရညညခိုင်းရအောင်လှူရှားတာပဲနော်အမလေးအဲ့ဟာနေကင်းပိုင်းမှာဟဲ့ညပိုင်းကျတော့ तू ခိုင်းတာငါလှုပ်ရရအမလေးဘာလို့မလေးခက်ပြပြဘာလဲနင်းပေးနှိပ်ပေးတာကိုပြောနင်းပိုင်းရှုပ်ပြောတာဟိုနင်းလေးဘာတွူးမှလည်းမသိဘူးအမလေးတော့ဝင်ရှင်မင်းကခေလူငယ်တယောက်ဖြစ်ပြီးရေးစားတရားအောင်မထားဘူးဆိုတာကိုဘလို့ယုံမှမှန်းတော့မသိတော့ယုံမှဆရာဘုရားပြပြချမ်းမြေပါကျွန်တော်တစ္ဆာဆိုးဆိုလဲဆိုရဲပါတယ်ချိန်ဆိုလဲချိန်ရဲပါတယ်မောင်ရင်ကချိန်အယောင်ပြကမှအလုလုတော့ချိန်တွေအများကြီးပြနိုင်တာပေါ့ကွာကိုဆိုလိုတာကမိမတွေကိုစိတ်ဝင်စားဘူးမိမတွေနဲ့မရင်းနေဘူးမိမအတွေ့အကြုံမရှိဘူးဆိုတာကိုအအောင်လုံးလုံးပါတကယ်ပြောတော့ပါဆရာရဲ့ကျွန်တော်လူမှန်းတိတက်ဆာရွယ်တဲ့ဟာစောက်ပုံကြတဲ့မှာပဲချိန်ကုန်နေခဲ့ပြီလားတက္ကသိုလ်တွေတုန်းကလည်းကလပ်ပြီးရတယ်ကျွန်တော်စာကြည့်တဲ့တည်းပဲရောက်နေတာအားစားလုပ်တဲ့နဲ့ရေးစားထားတာကို
ော်အချိန်ဖြုံးတဲ့လို့လူထင်တာဆရာလူစုရံငယ်တုန်းမှာရည်စားမြတ်ထားဘဝတွေ့ကြုံဆုံးတော့ဂုံတမျိုးရှိတာပေါ့ကွာမိဘဘေးစားလို့အိမ်တောင်ကြတဲ့သူတော်တော်များများအဲ့ဒီကိစ္စမှာဒုက္ခဖြစ်ကြတာများတယ်မင်းကဖုံမဲ့စိတ်ပညာကိုလိလာတာလွဲချော်နေပြီနဲ့တူတယ်ကျွန်တော်မင်းမအားရတဲ့ပိုးဆိုးတယ်ဆရာအဲ့စောက်တီကို तू ကဖတ်ဖို့နေတဲ့သားသူကြည့်ရမကြည့်ရဘူးခိုးကိစ္စတွေမှာအားနေနေတူပါလေဆရာရေကျွန်တော်လည်းဘာလို့မှမသိတော့ပါဘူးအိမ်တောင်ကြပြီအဲ့ဒီကိစ္စကိုအားနေတာလေရောဂါတူဒါလည်းကြောင်းရည်ရှိပါလေဒါကိုလည်းပြည့်ပြည့်ကြောင်းလဲလို့ရတယ်ဒီနေ့နေတယ်အများကြီးရှိရဒီစားအုပ်လေးတော့ဖတ်ကြည့်ပါဟုတ်အဲ့ဒီမှာယောဂမျိုးစားကြီးအများကြီးပါတယ်မောင်ရဲ့မိမဟာဘယ်ယောဂမျိုးစားတွေမှာပါတယ်ဆိုတော့ကိုယ့်အကူရှာပြီးဖတ်ကြည့်ပါဟာဟုတ်ကဲ့ဆရာအိုကျေးဇူးတင်ပါတယ်ဆရာကြီးပြန်လာလို့ရှင်ဘူဘူနည်းနည်းလေးနဲ့အစင်းနဲ့စားလို့ရအောင်လို့ပါကြည့်ရဲ့ကိုနည်းရလို့ငါမစားသေးပါဘူးကွာဆိုလို့ရှင်နှွှဲရတဲ့ဟင်းကအေးပေါ်မှာပေါ့ကြည့်ရဲ့အော်မူရ तू ကဘယ်ချိန်စားတက်လဲဘူကျူကလည်းကို့ကြောက်ကိုမေးကြည့်ပါတခါလေအင်းကနေမှာလားဟုတ်ပြီជីជីဟောဒီမှာជីជူဘက်ဘုကိုစောက်တီရှာဘူးဝယ်လာဘာစောက်တီဝယ်လာလဲဩစေပညာစောက်တီလေဖူမဆက်ဆိုင်ကိုမျိုးอ่ะဟာဘာလို့တောင်းလန့်နေရလဲဟောဒီမှာတက္ကသိုလ်ရှင်သီရိရဲ့မရားကောင်းမရားမြဲမြဲတဲ့ရော့ဟောဒီမှာမန်းခင်ခင်ရဲ့ပါရမီဖြည့်ဘက်များရဲ့ခံစားချက်ရော့ဟောတာမြတ်တန်းတင်ရဲ့မိမာလူအကြောင်းအတွေ့နှစ်ဒါကဥနုရဲ့ကာမတလားရော့ဟောတာကဒေါက်တာအောင်ခင်စင့်ရဲ့ဖိုမဆက်ဆိုင်ဟောခေါ်လေဘာစောင်းတယ်ဝဲလာလေကိုနေဘူးသူရရအောင်လေဟာအလိုညတိညပတ်စောင်းတယ်မပတ်ချင်ပါဘူးကိုမြရှင်းစပြောနေမှသူမခဏထွက်သွားမှတော့အခဏနဲ့မလို့နဲ့လေဒီမှာဒီမှာပြမယ်အဲ့ဒီဒီမှာဟောဒီမမျိုးကြီးမကြီးမမျိုးကြီးအဲ့လေပြပလီပလီပြပရှင်းလာပေါ်နေပြရတော့ရှင်းရရောပဲမမသိရောပဲကြည့်ပါဒီရင်နဲ့ကြည့်ပါအဲ့တော့အဲ့ဒီရင်နဲ့ကြည့်တတ်ပါဘာမှရှက်နေကြတော့ရင်နဲ့ကြည့်လိုက်ဟာဟာဒီလိုရောခိုင်းအေးပါလိုက်ဟောနှွေးလိုက်လို့ပြောနှွေးလိုက်လို့ကိုမျိုးရှင်းဆောင်ကြီးကိုလေရှောင်းတာပြစ်လိုက်ပါတော့လင်းရမရရဲ့လို့ဖြစ်လာပြီမှာဖော်မဆက်ဆိုင်ရေးဆောင်ကိုဖတ်ဖို့ရှက်နေကြောက်နေတယ်ဆိုတော့ဒါအတမန်တွေးရတာရောလုံးဝမဖြစ်နိုင်ဘူးအဲ့ဒါယောဂတမျိုးရဲ့စိတ်ယောဂတမျိုးလို့ငါထင်တယ်ကွာမဟုတ်မှလွဲရောကျူကျူအေးရအပြိုပေါ်ဝင်ငါစားမှာထိတ်လန့်စရာအကိုကိုဝါလေးအဲ့ထိတ်လန့်စရာမြင်ကွင်းမျိုးတွေမြင်ခဲ့ဘူးတွေနဲ့တူတယ်ဟဲ့ဟောပါရီပေါ်နေရတော့မကြည့်လို့ပါရီပေါ်နေရတော့မိန်းကလေးဆိုတော့ငါတို့ရဲ့အရှက်ကြောက်ကြီးရဲ့ကွာကျူကျူရဲ့အမေကလေငါတို့ရဲ့ဘိုင်းကောင်းကြောက်ပြီးတွန်နေခဲ့လို့ဒီကိစ္စကိုကြောက်နေတာနေပါဘောဟာအားစိတ်တွေပြောရတယ်ကျူကျူရဲ့အရှက်ကြောက်ကြီးလို့ဟာငါပဲဖြစ်ဖြစ်လေကွာတာမန်တက်ပို့လို့ရင်လည်းမကောက်ဘူးဟုတ်တယ်အေးရော့နေပြန်တော့လေမကောက်ဘူးကွာဖျက်ပြောချင်းချင်းလေးကိုချင်း
ချစ်ဆရာလေးကလက်ရမလို့လှတယ်ဟဲ့ထွန်းသားငါတို့ကမျိုးအောင်ရဲ့အိမ်တော်ရဲ့ကိစ္စဆွေးနွေးနေတာအဲ့ဒီပန်းကြီးနဲ့ဘာဆိုင်လို့ဆိုင်တာဘောကွာချိန်ကိုချိန်တိုင်းထားလိုက်ရင်ဘယ်လိုလိုချင်ကြမှာလို့အဲ့လိုပဲအမှုပညာစံတန်လေးဖန်တီးပေးလိုက်တော့လူတိုင်းလူချင်ကြတယ်ငါပြောချင်တာအဲ့ဒါပဲကွာဟဲ့ထွန်းသားမင်းစကားပြောဝေးဝိုက်မနေနဲ့ကွာလူဝင်းမပြောငါဆိုလိုတာကအိမ်တော်ရေးမှာအမှုပညာဆန်းရမယ်ကြပြဆန်းရမယ်နောက်ပြီးတော့လင်းနေမြန်ဆက်ဆန်တဲ့အခါမှာနူးညံ့ရမယ်ပျော့ပြောင်းရမယ်တပြေးပြေးတိမ့်သွင်းယူရမယ်ဟဲ့ကျန်းလို့တော့မရအောင်လို့ကျန်းပူကြောက်တယ်ကွာမှတ်သားလောက်တဲ့ဥပမာနဲ့ပြောမှာနားဆွဲတာကွာမင်းမင်းမောင်လေတာယာငိန်ချောင်းနဲ့ဂီတတန်ငယ်တွေဖွင့်ပေးပြီးတော့သူ့ဘေးနားမှာအချစ်ကြပြလေးတွေရုပ်ပြအဲ့ဒါမှမင်းမင်းမစိတ်ကပျော့ပြောင်းနူးညံ့လာမှာပေါ့အဲ့ကြမှာမင်းကိုလည်းပို့ပြီးရင်းနှီးလာလိမ့်မယ်ဟုတ်တယ်ဒီကောင်ပြောတာမှန်တယ်ကွာအိမ်အောင်ရေးဆိုတာအမှုပညာပါရတယ်တဲ့အဲ့ငါဘယ်ဆောက်ထဲမှာလည်းမသိဘူးကွာငါဖတ်ဖူးလိုက်တယ်ဟေးအဲ့ဒါဆိုလို့ရှိတယ်ပြီအဲ့ဒီဆောက်ထဲတိုင်းညစမ်းကြည့်ပါလားကွာမင်းကွာဒီကောင်ကိုမှန်မယ်ဆရာကြီးတွားလို့မရဟဲ့လားအိမ်အောင်ရေးအမှုပညာကြပြဆန်နဲ့အိမ်အောင်ရေးကိုငါဘယ်လိုဖွင့်နှွေးကြည့်ရမလဲဘာလုပ်နေရလဲ။ဟောတချစ်ဖွင့်မလို့လေ။အခြေသင်းအေးအေးလေး။မဖျားရှုပ်ကုန်လို့။ဟော။ဟိုခုလေရှုပ်ခုပပါပါမလို့ဟိုတူတူဖပြပါလေဟိုကြပြဆောင်လေးလှမ်းယူပါဟိုတူတူကြပြလေးဖပြမယ်နော်တော်နေနေဟုတ်ကဲ့ပကြားလေသွေးဝေးရထင်တယ်ဖွဲ့နှဲ့လက်ချာသူ့စကားတွေမူသားဝေမှန်းညာနေမှန်းတိတိပေမဲ့လေအသေးနုညံ့နှလုံးဦးမှာရစ်မှုတွင်ငယ်တန်ရောစဉ်ချီယုံကြည်ချစ်စိတ်ခေါင်းလေးညှင့်ယုံရှင်တဖို့ခုံအိုးတမျိုးပဲဆွဲလန်းသမျှတဘောမှာတူတာဘယင်တူတခင်ဖြစ်ကိုးကွယ်ချင်ပဲချစ်ရတာဟုတော့ကြည်နူးပါတယ်မောင်ရဲ့ချစ်လို့လွမ်းရတာဟုတော့ကြောက်လှပါလေဆရာတိမ်တန်းထွေရဲ့ဖွဲ့နှဲ့ထားရဲ့စာသားနူးရရွတ်ဖက်ပြတိုင်းရင်ထဲလှိုင်းလူချစ်မိုင်းမှုကြီးจีนูจีน่ะแล่แล่ရှင်ผู้โอตะမျိုးပဲซวยลั่นตะมะตะบัวมาญาม้านติเลี่ยมงโบขันนี่မျက်ပြေခွန့်လွတ်ตัดနှင်းပုံအပ်မျက်နှိုးချစ်မယ်อ๋ออนุปัญญาเนี่ยมาตลอดๆนิ่มย้อตั้วชะราโห
มาแล้วอืมงั้นนี่ชาลุษิญสอสอเปลี่ยนละกันเนาะเปลี่ยนละมาบ่เฉยฉิกาสีโมจุปิเล่นเปลี่ยนเสร็จมีซองนี่บ่ล่ะครับเอาไม่มาเลยเต้จะบ่กล้าล่ะบ่ว่าเก๋ถ้าบ่ต้องนะ ไอ้สาวดิเวมูเลี่ยงผะหึนอกต่อมาดายเยเเม่จูจูง้าวอนีเซ็งเดง้าวบะจูบ่มายีเนี่ยหยอกจ้าผิดไปบ่ซ้อนซะมาเลยมะสิ เตจาลูกว่ะเตจาเราบ่มาใหญ่ญาติมาลูกผัดตาเองอ้าเมียลูกลาไม่ได้เอ็งเลิกสาวจีโชว์บาดิดิชันนารีลันมีผัดนี่เหรอจมเราสิ้นเนี่ยตาบาเว้ยเมียแลเฮ้ยอยากจ้าได้ดีสาวผัดตาบ่ซั่นเลยเอ้ดาบิเมลูราเด้เนี่ยอยากจ้าปูผัดเด้ซุโลชิอ่ะย้อบาเว้ยย้อบาหละเฮาเตเอ้อล่ะสิย้อหาตะเมียวบ่ล่ะสาอุผัดตา ดีบีดีจีก็ปาแมนเจ้ลงแก้ล่ะเฮ้ซุโลชิไอ้นี่สิมาวาสนาจีโลบ่นี่หรอไอ้นี่สาวนี่ไปผัดบ่บ่เปียวบ่มันเปียวเว้ยหนีบ่มล่ะมันไม่ใหญ่โหนี่อ่ะเลยไอ้เนี่ยปုံนี่ปะโลจม้ามาเลยอะเต็นสุญญ์ลายอ่ะเลยจีเน่นาวซุนิววีซีดีโลดีบีดีโลอ่ะจะเอามา
妈咪，啊，我怎么不露露我们了？怎么露生日大包嘞？把露西啊露露嘞，大门这露给拉上来，手机包。妈咪，妈咪要找我，啊，露回来。啊，妈嘞，我要嫁呢，你要嫁呢，表面的差事，我要嫁嘞，都来打骂表面嘞，伢来嘞。这五年皮钱赚，阿拉哈嘞，一年不少，几大把喽。高昂的，嗯，哪吒嘛，我说没在是喽，只有哪吒嘛哦。哎，没在是的，老妈咪，我们变来了白山那边。啊？是没人哎，哎妈多傻了啦！是我叫弟弟在帮着。没嘛，不是在帮着嘞。娘的。娘里吧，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 
ใช่ไหมจ้าจ้าชอบมากเลยโอ้ก้อนเราไม่กวาดพันเลยมึงมาเหรอมันใจเดียวสิมองเดียวแบบนั้นมองเดียวแบบนั้นเดี๋ยวไม่เดี๋ยวเราเชื่อจะมาคุ้มใจจะไอ้วอกเซ่ไหมไม่ใช่ไหมไม่ใช่ไหมทำไมนายเดียวแบบนี้ดีรู้ว่าไม่มาเหรอหัวหน้ามาดิจะมาอยู่หัวหน้าเนี่ยได้ดีไล่เวรีละอะไรมาหุ่นไปเลยดูมองอยู่ละละแบบไม่มาเหรออ๋อใช่บาลูกพูดอยู่ละเลยลูกยาลีอุบยาบุรีแม่เนี่ยจะดูอยู่ละเลยเนาะจะมาจะมาอยากจะเอาลูกพิเศษนะ
င်းဆိုတဲ့စကားလေးရှိရမာတူရဲ့ဟိုကဆန်းဆန်းပြပြလှုပ်ချင်းနင်းကရိုးရိုးစင်းစင်းနေချင်းဆိုတော့ဘယ်အဆင်ပြေပါ့မလဲတစ်ခါလေးကြောက်တော့နေ့ဘက်ကနည်းနည်းပါးပါးလဲလဲရောလေးဆက်ဆံပေးမှာပေါ့မလဲမဆက်ဆံနိုင်ပါဘူးနော်သူအစမ်းထွင်နိုင်ကျမလိုက်လို့ရမှာလားကျမမင်းကလေးရဲ့ဟဲ့မဆက်ဆံလို့ဖြစ်မလားလင်းနဲ့မရဆိုဒီလိုပဲညှိယူရတာပေါ့အဲ့လိုမှမဟုတ်ဘူးဆိုလို့ရှင်ဘယ်ကိစ္စမှအဆင်ပြေမှာမဟုတ်တော့ဘူးဟာအဆင်မပြေကမှသာမပြေတော့မမြင်ကျမတော့မတက်နိုင်ဘူး तू ကကျမကိုပုံဝင်လေးလေးပြောတာမဟုတ်ဘူး तू စိတ်ထဲရှင်ရယ်ရှောက်လို့နေရအခုလည်းအိမ်ကန်ဘာစိတ်ညစ်စရာတွေ့အောင်လည်းမသိမြို့အဲ့ဘာလို့မလဲ DVD ကြည့်ဖို့ဘာလို့အဲ့ကဲမမကြည့်ရလဲဩဒီမှာမကြည့်နေနေရဘူးအင်းကြည့်ဘာကြီးကြည့်မလဲဟမ်ပြီးရင်ပြန်မယ်နော်ခဏလေးပဲစကြည့်နေနောက်ဆုံးနေဒီ CD တို့ DVD တို့ကကြောက်အောင်မှာပိတ်ပိတ်ပိတ်ဘုံရောအဲ့ဒီ video ပိတ်အခုချက်ချက်ပိတ်ပိတ်ချက်ဘာဖြစ်လို့လဲကြည့်ကြည့်ရဲ့ဟာကျမမကြည့်ဘူးမကြည့်ဘူးကျမဟောကြည့်ကြည့်ရဲ့ကိုကလေကြည့်ကြည့်ကြည့်ဖို့အတွက်ဒီကားတို့မနေ့ကမရရောက်ရှာရတာကြည့်ကြည့်ရဲ့ဟာမကြည့်ဘူးမကြည့်ဘူးဟာတော့မကြည့်ဘူးမကြည့်ဘူးမကြည့်ဘူးအစမ်းလေးတော့ကြည့်ပါလိုက်ဒီကဲလို့ကြည့်ကြည့်ကြည့်လို့လည်းမကြိုက်ဘူးဆိုလို့ချင်းပိတ်ပလိုက်မယ်လေနော်ဟာအစမ်းလည်းမကြည့်ဘူးစိတ်လည်းမကြည့်ဘူးတော့မကြည့်ပိတ်ပြဘူးကြည့်ကြည့်ကတော့ကြည့်ပါကွာနော်ကမလို့ပါအမမေတာဟမ်တူမူရမူရရေမလာသေးဘူးလားမူရကမလာသေးဘူးလားဘာကြောင့်လဲမူရတော်တော်လေးမသိစရင်ဖုံးသွားတော့တော့ဟူသွားဟမ်မစတဲ့မစတဲ့ဘုဆရာတော်ဘာလို့လဲဘာလို့လဲစီးမမူလို့အေးမူရဟမ်မူရကငါ့ကိုအေးရတယ်ခေါ်ပါအဲ့ကနေရောငါ့ကိုတမ်းပြရတဲ့ဘက်ဆိုတော့ငါတတ်တော်နေမှာပါတော့မူရအေးရမခိုင်းနေနေတာပါပါတမ်းပြရတော့ပါအာငါ့ကိုတမ်းပါလာလေမမူလေကြည့်ကြည့်အာရတတ်တာလေးတော့မမူလေဒါပြောလို့ရတယ်ငါဘာလို့မှမသိတော့ဘူးငါမလဲမူလိုက်တာကြည့်ကြည့်ဟာဟာ
โอเคโอเคจริงๆอ่ะมันเนี่ยดิล่ะกูตั้งตาลิมงยามมานี่ดูจะเจอแล้วสุภาตาบ่ครับล่ะจู่มองเข้าไปอ่ะกูเหรออ่ะไอ้เด็กยောက်นี่จ้ะอืมเข้าใจมูยะตะแกงเจนนี่เลยตัวอัตตะขันอยู่เนี่ยโหบักกะกูซอมเม้นดูเว้ย อ๋อถ้าจะมาอยู่ตาบาใช่โอเคตรีอ่ะวันตาบาโอเคผมจะเอาเลยวันตาบาเลยโอเคนะเนาะจะเอาอุ้ยซะตั้วเลยล่ะเอ๊ะตื่นมั้ยลิญาติงานอะไรกว่าสตาร์ทขึ้นมาตื่นมั้ยเอาเนาะ ไปมาเนี่ยชื่อรู้ด้วยทําไมตามไม่มาเนาะอ๋ออ๋อดันเนี่ยมิ้นว่าดียักกว่ามาเนี่ยจ้ะเนี่ยจ้ะอีมันอยู่เนี่ยจนเรามองตรงนั้นเนี่ยยกกาดียักกว่ามาเป็นมวยอ่ะมันจิโร่เมงลาซองพี่แล้วดียักกว่ากูเปล่ามาล่ะจนเราตีบาเลยตะไคงกูอ่ะตุ๊กกองมานี่สิไล่ปูมาเว้ยมันจิโร่เองกูจนเรายกพูด่อเลยตะยักกว่าตาชินขึ้นนี่เว้ยจ้ะกุญีโรเองเนี่ยเปล่าโอเคป่ะจนเรามองตรงนั้นเนี่ยก็คันดับบาเลยมันจิโร่เลยคันดับบาแต่ไคง
เอ้ยมาโฟนเลยมาทาไลเลยมาจุ4511 8019มาอ้าวพี่อืมคืออยู่ကြည့်ရစစ်ဆိုင်ရတိတ်မလို့တူရဟုတ်တယ်သူဆောင်နေတယ်သူသူနဲ့ပုံရောအသိစင်တယ်သူတို့ချင်းကြိုက်လို့လက်ထပ်တော်မဟုတ်ဘူးလားဟုတ်ဘူးလေကကျွန်တော်ပြန်ဖြေစမ်းပါပဲမကြည့်ရမျက်နှာကိုကြည့်ရပြီးချမ်းတယ်သဘောထားလည်းကြည့်ပုံရတယ်အနေထိုင်နဲ့တင်ဘူးဘူမျိုးကမကြည့်ရတိတ်ကံကောင်းတယ်ခင်ဗျာမင်းလေးတိုင်းကနှမျောတယ်လို့ပြောတယ်။ဘာနှမအရင်ဆိုဘာနှမျောတော့ပါ့။ကိုမျောကိုကြည့်ရတာမကြည့်ုံဆက်ဆိုင်ရရမကောင်းဘူးပေါ့။မကြည့်တနာပါလေပေါ့။အားချောင်မူရပြောတာပေါ့။တုံးနာတိတ်စီမပြေပါဘူးလို့။မကြည့်တော့စိတ်ထင်းရင်းနေမှာလေ။ဟာ။မင်းကခုနနှမျောတယ်အခုတနာလာပြန်ပြီနော်။ဘာလည်းပြောတာ။ဘာမကြည့်ကိုတွေ့ခဲ့ရသဘောကျတယ်။မာနာမိမကြီးလိုတော့မကြည့်လို့မိမမျိုးရှိဘူး။ဘာမင်းလို့စကားတော့တရားပါလာပြီနော်။ပုဂ္ဂိုလ်ခင်တို့တရားမြင်တာပါမြင်ရတယ်။ဦးလေဘယ်သွားမလို့လဲမောင်မျိုး။မင်းနဲ့တွေ့ရတာအတော်ပါပဲကွာကျွန်တော်ဝက်လျှောက်သွားမလို့ဗျဟိုဘာကိစ္စရှိလို့လဲကိစ္စကတော့တော်တော်အရေးကြီးတယ်ကွာမင်းတို့အိမ်ကောင်ကြီးကိစ္စပဲဟမ်ကျွန်တော်တို့အိမ်တော်ကြီးကိစ္စဟုတ်တယ်မင်းအိမ်မှာဧည့်သည်လာမယ်ဆိုရင်တော့မင်းတော်တော်ကိုသတိထားရမယ်အေးဧည့်သည်ဆိုတာလေရိုးသားတဲ့ဧည့်သည်ရှိသူလို့တချို့ဧည့်သည်တွေကတိတ်မရိုးသားဘူးကွာဗျာဘယ်သူများပါလဲဘယ်သူပဲဝါလို့တော့ငါမသိဘူးကွာအနေနီးစပ်လေးရင်တော့ရင်းနှီးမှုတော့တွေ့တယ်မင်းမိမောက်တဖက်သားစိတ်ဝင်စားနေကြတာပေါ့အတွေ့ဆိုတာဘလုံးကမရှောင်နိုင်ဘူးနော်အေးဦးလေးထပ်ပြီးဝင်းကိုသတိပေးလိုက်ဦးမယ်မင်းဆိုတာမလောင်ငယ်ကတားရတယ်ကွာယောဂဆိုတာလေကုသတာလေကာကွယ်တာအကောင်းဆုံးပဲကွာဟုတ်ကဲ့ဦးလေးကျွန်တော်အခုသတိပေးတဲ့အတွက်ကျွန်တော်ကျေးဇူးတင်ပါတယ်ဦးလေးသွားအောင်မယ်နော်
အနေနီးဆက်လို့ရင်ရင်းနှီးဖို့လွယ်တယ်အတွေ့ကိုဘယ်သူမှမရှောင်နိုင်ဘူးကြည်ကျူအေးကိုငါတတိပေးလိုက်ကောင်းလားငါအစိုးရလွန်အောင်သူ့ကိုချုပ်ချယ်လို့ဖြစ်သွားဖြစ်လို့လေကားရိုက်တာမကောင်းတာပါဝက်ရှော့စရာတေးချာမလိုက်သေးတယ်ကားမှာကားရိုက်တာကောင်းမှုရေးကြည့်တယ်လို့လူမှာလည်းကားရိုက်တာဆိုတော့ကောင်းမှုရေးကြည့်တယ်အချို့လူတွေကမူးမမှန်ကြကြဘူးဟုတ်တယ်ကိုမျိုးလူဆိုတာကိုယ့်မှုနဲ့ကိုယ်မှန်နေဖို့ရေးကြည့်တယ်ကြကျွန်တော်ကလူကိုခင်တယ်မူးကိုပြင်မေးခဲ့ဘူးကိုမျိုးဟိုတက်ခိုင်ကလေမောင်ရွာသူမိဘတွေရှိကိုခဏပြန်မလို့တဲ့အဲ့ဒါမူရောလည်းသူမိဘတွေနဲ့မိတ်ဆက်ပေးတယ်လို့ခေါ်တော့ပြစီတယ်ဟိုတခြားတငယ်ချင်းတွေလည်းပါပါတယ်အဲ့ကျမလာခွင့်တောင်းနေလို့ပါတနင်္ဂနွေတစ်ယောက်လုံးပါနေရပဲဘာစိတ်မချတာရှိလို့ထည့်လိုက်ပေါ့စိတ်ချပါကိုမျိုးဟိုမူရကျွန်တော်ကြောင့်မဲ့တော့မဆုံးနေရပါကိုမျိုးဟိုချွတ်ချွတ်နဲ့နှစ်ယောက်တည်းဖြစ်ပါမလားဟင်ဗျာဘာဖြစ်ပါ့မလဲเนี่ยဘာစကားကြီးငါပြောတာဟိုချက်တာပြုတ်တာဟိုဖုတ်တာဘာမဟုတ်ဘူးရှော့တာဖုတ်တာပြောတာအနေရလဲစကားရှိအောင်ပြောရင်ညံ့နေဖေဆုံးတဲ့ငါရဲ့တစ်ခါလိုက်ပါလားလက်တော့လိုက်ချင်တာကွာဒါမဲ့ငါရန်ကုန်နဲ့မခွဲနိုင်ဘူးဟိုမြောက်ဟိုတော့စားရှိရဆိုတော့တော့ဒီတော့နောက်ကျနေဟိုလက်မဝင်နေကြဖုံးဆက်အောင်လားကိုမြောက်ခွင့်ပြုပါဦးပြောင်းလိုက်ကားမှာဟိုမောင်းထားတာပေါ့တီကတီရခံရှောက်ငါတော့တဲ့ဆိုင်ကွာမဟာမိုဘိုင်း application နေပြီးတော့ download ဆိုပြီးတော့ကြည့်လို့ရပါတယ်လို့ပြောချင်ပါတယ မီးဆိုတာမလောင်ငယ်ကတားရတယ်ကွာယောဂဆိုတာလည်းကုသတာတဲ့ကာကွယ်တာအကောင်းဆုံးပဲကွာငါနှုံးမိလိုက်လို့မဟုတ်ဘူးဆိုရင်သူ့တိတ်ခါကိုတမင်စော်ကားစုံများဖြစ်သွားကျေးဇူးရနော်။အင်းလည်းဝင်ထိုင်ပါဦးလား။ဝင်ထိုင်တော့ဦးမ။ဟိုကျွန်တော်မှချိန်ထားတာရှိတော့ပါ။ညနေကျရင်ညီမလေးခြိုက်နိုင်ပြီ။ခင်ဗျာ။ Okay.ဒီကောင်ဘာကိစ္စလာလဲ။ဘုန်းတော်ခေါက်ဆလာပေါ်လာ။ဘာတွေ့။ဘာတွေ့မှမဟုတ်ဘူး။ဦးနေကကိုမျိုးကဘုန်းတော်ခေါက်ဆွဲစိုက်တက်တယ်လို့ပြောလိုက်နေလို့။ဒီနေ့သူတို့အိမ်မှာဘုန်းတော်ခေါက်ဆွဲချက်စားတော့တတိယပြီလားပေါ့။အဲ့ဒါငူရောက်ထွက်ယူခိုင်းလိုက်ပါလား။ငူရကကားလက်မှတ်သွားဖြစ်လေ။ကဲကိုမျိုးရှင်းစားမလား။နှခါပြင်လိုက်တော့မယ်။ဒီနေ့အုံနှုတ်ခေါက်ဆွဲလုံးဝမစားချင်ဘူး။ဟဲ့ဘာဖြစ်လို့လဲ။သူများကတကူးတကားနဲ့တေချာချက်ပြီးလာပို့တဲ့ဟာကို။ရှင်ပြင့်နေ။ဟမ်ရှင်ပြင့်အောင်မနေ့ကလည်းဘာမှမစားထားဘူးလေ။အေးဘာမှမစားသေးဘဲနဲ့ကိုရှင်ပြင့်နေတာနော်။
မင်းလည်းမစားနဲ့နော်တော့ကြတွေ့လို့ပြီးခေါင်းမှုနေအောင်မယ်နေရပြန်တော့မလို့ဆိုဟုတ်တယ်ကိုမျိုးဘယ်လောက်ကြာမှာလဲတပတ်ဆယ်ရက်လောက်ပါဗျာဟေးကြာကျင်တော့တာကြာကြာနေဟေးနော်ကြာလေကောင်းနေပဲซวยยาล่ะเสียไม่ซวยยาบ่อูอาสาเนเน่มาตั๋วหลูตูเนเน่โตดบาลีเมียซาดามิมะเนคอนูนูคอเซ่ตะเว่ซาเมียเสียมะซาวบ่จนต้าบ่ตีเยเสียต้าร้าเน่จาเรอะอะคูหลูซาลุผิดอะล่ะตุ้ยตุ๊ดแต่เลยซวยเนาะอาสาตอกซินญิบ่หลูเดอะสินมะติ่งอุ้งหนองตุ้ยจ่อเป็ดตัดเดนะโหเสียซี้อุ๋นนี่บ่ายติมูหลูซีล่ะเสียบ่ลุบ่าวกว่ากูตุ้ยจาซีดิไปเกมซี้ดิอูรออาสาซาปี้มาตอกเนาะคลั่นนี่ก้องตอกมาเกมเอาเหรอกูตั๋วบ่โอเคเสียอูจองไล่บ่มั้ยเนาะปะเนกูเสียง่าตั๋วได้ซาวเนี่ยอต้องดีล่ะอำนาจบอกอ่ะเนาะตึกซึมไม่ปี้ดีอูเสียโหจนงเนี่ยออกจ้ามาตะคู่กูล้วยนี่ดูအချိန်နဲ့နဲ့ယူပြီးတယောက်နဲ့တယောက်ပွတ်မှုလွန်းလွန်းညှိနှိုင်းလိုက်ကြတာအကောင်းဆုံးပဲကွာတမီးစားဘွားအောင်မရောက်ပဲအိမ်အောင်ပြုတ်ကြတဲ့သူတိုင်းဒီလိုအခက်အခဲမျိုးတွေကြုံရတတ်တယ်ကွာလိုအပ်တာရှိရင်ကုစီလာဟောကွာဗျာဩဟုတ်ကဲ့ဆရာဟုတ်ကဲ့ဟုတ်ကဲ့ငါတို့နှစ်ယောက်ကတမီးရီးစားဘွားအောင်မရောက်အိမ်အောင်ပြုတ်ခဲ့မိတာကိုကောင်လေးရဲ့နာမည်ကိုလေဟိုရောင်ချီအောင်ဆောင်လိုက်တဲ့ခါကျတော့နေယောက်ျားရဲ့မျက်နှာကြီးကလေလက်ဓာကြီးလဲလိမ့်သားသလိုဖြစ်နေပါပဲနော်တေးကြတာပေါ့ကျမမျက်လုံးဖွင့်မကြည့်ဘူးမယ်စိတ်ထက်ကတိကောင်းတယ်ကောင်းတယ်အဲ့ဒီလိုလေမိန်းမရဲ့အလိုဆန္ဒကိုဂရုမစိုက်တတ်တဲ့ယောက်ျားရဲ့စိတ်ကိုလေအဲ့လိုကလိကလိပြောင်းလုပ်ပြရမှာတိလားအဲ့ဒါပါလေဟိုတုံဝင်တိုတဲ့စိတ်ကနေပြောလေအချစ်စိတ်ကိုပြောင်းလာမှာအစရေကကိုမျိုးအောင်ကျမကိုအဲ့လိုဆက်ဆံမယ်မန်းသိကျမယောက်ျားမယူပါအပြိုကြီးဘွားနဲ့ပဲနေတယ်အခုတော့လူကိုဖျော်ပြခံပစ္စည်းတစ်ခုလို့သဘောထားတယ်အဲ့တော့ကျမလုံးဝမကျင်တဲ့ဘူးနေရလဲအဲကိုမျိုးကနေကိုချစ်ပါလေနေရလဲသူတိုင်ထဲမှာရေးထားတာကတော့သူကျမကိုချစ်တဲ့ကြောင့်တလုံးမှမပါဘူးကျမကသူ့ပုံမှာအတင်လွဲနေရတဲ့အနေစိမ့်နေတဲ့သူ့ကိုမချစ်ပါဘူးတဲ့အဲ့လိုပဲရေးထားတာအဲ့ဒါတော့ဟဲနင်းပြင်လဲပါပါတယ်နင်းကသူ့ဘောချစ်တဲ့အရေးရောမှမပြတာဟွန်းပြစရလားသူကယောက်ျားလေးပဲဟောက်ကျမစိတ်ဝင်စားလာအောင်သူအမျိုးမျိုးစီယုံသိမ့်သွေးရမှာသူတာဝန်မဲဟောက်ဒီမှာနင်းလေသူ့ဝဲစိတ်တလေနင်းအပေါ်ကိုညှို့လာအောင်လို့လေနင်းဘျူဟာပြောင်းပြီးတိုက်ခဲမှဖြစ်မင်းဘျူဟာပြောင်းရမယ်ဘလို့ဘျူဟာမျိုးလိုက်ရမမညာစိတ်ကြော့ကွင်းဘျူဟာ
sit down with you. How dare any of you, Harley? Do say what you're going to stop handing the bobby. Eh, do say that you're going to have a summary be solution. Do say that machine may have pillama de jarred you, eh? Eddie door. But tama mean low yama. ไปดูเลยฮะมันแน่กะลีมันแน่เนี่ยไปเห็นตัวจัดเด้อ่าเบญเซียเปล่าไล่เนี่ยจ้ะมาอัญญาชีโลเนี่ยไอ้หยาเปียงมือแล้วเยเรียชีไล่บาเด้จิจิเอ้โหเบญเซียเอาเมจิบาล่ะโหตะชานีลีเนี่ยนี่เยเรียชีโลไม่เอาล่ะไม่เอาเด้เบญเซียเตชามาไล่ดาเนาะตูเปล่าให้ดาเตชามะลุโลษิอะตะเนี่ยที่ไข่ไหนเนี่ยอ้าจังโลตะอีกเนี่ยติญญาเด้มาอ้าวโกญญะฮะโกญญะอีดอ มิงลาบาครับเนี่ยมิงลาบาเนี่ยฮะๆฮะๆฮะอ๋อฮะพี่กุ้งมิ้นท์ก็ไม่รู้เพล่ะเนี่ยน่ะตลอดกาลตูลุ้จ้วยเนี่ยล่ะจ้ะเอ้ยว่ะเนี่ยน่ะก็ตลอดมาเลยเนาะจောက်ปีเนี่ยทุ่งเนาะไม่กลัวบ่ฮู้มาเลยดิว่าไอ้มาแม้งมาเนี่ยปฏิญาณน่ะตัดลาแกเนี่ยดิแม้งอะไรกว่าแม้งมาเนี่ยไอ้มาปฏิญาณน่ะไอ้ปฏิญาณไอ้มาท้าแกบ่กว่าบ่ไปรู้ดิเอาเท่าเตยลามาโหเอ้ยเลย ดีกองอลูมะจะผิดนี่ดาตูไม้มาจောက်တော့ဟုတ်မှာမတည်ဘူးညအဲ့ဒါဖြစ်နေတယ်อืมตูไม้มาจောက်မဟုတ်ရင်ตูไม้มาสีลานี่แหละโหก้องจ่อพะมินပြောတာဟုတ်ไหนอืมมินပြောတာဟုတ်ไหนซันตะเปนตินฉิชิ้นเมียဟုတ်တယ်မလားမှန်တယ်ยีซาหลูลูอูนุแจ้ညက်โอ้อูนุจ้วยแค่จ้วยแค่จ้วยแค่เปแจ้งหัวညက်တော့ငါလုံးတယ်ဟုတ်မှာဟုတ်ပါနေတော့ဘာမင်းကငါ့စာသာပြူလာဖြတ်သွားမှာမသိဘူးအတူတူဘာညက်ညက်ဘာမင်းညက်
nih ni dia kau tuan lu ramah ngujian leto pih ni umai, baru baju bi pih ni ada, mana batang ini ni, betul? Tuan dek, dikau mana hodet, dikau mana hodet? Tudu, cai mana yang kemean ni, makan zaman ni nore, acing jama, tuan lah le, hodet mana, acing mana sah? Mila, mila jadi, mila dalu, mila mila jadi, mila dalu, mila ngalau jadi dalu. Pilih siapa jadi aci gaino, tebal lau ngane iya kau ni yari sura. Kau ni juga tipu lah yang kau lah. Kau mau ni, tu jago siaku kau tu pilih ni.
ထင်လွင်နေတာသူ့ကိုငါမချစ်ဘူးလို့ထင်နေကိုယူထားတဲ့ယောက်ျားပဲမချစ်ပဲနေပါမလားဒါပေမဲ့ချစ်တာကိုတတ်တည်မပြရဲပါဘူးရှက်စရာကြီးငါကမင်းမသားဆိုတာသူသိဖို့ကောင်းတာမို့ဆိုမင်းကဆိုမင်းကလာလေဆိုမင်းကလည်းအော်မောင်မြော်လာဘာဖြစ်လို့ဘာဖြစ်ပါ့ဆရာကိုဆက်ဆောင်နေတာကြံပေးရပါအဲလက်နဲ့လေကိုကြည့်တယ်မလားမဟုတ်ကြည့်ပါ့ဆရာရင်ကိုကျွန်တော်မိမရဲ့စိတ်ကိုကျွန်တော်ဘယ်လိုနားလည်မှန်းမသိတော့ဘူးကျွန်တော်ဟိုကိစ္စကိုစူးစမ်းရလဲနှီးပေါင်းစုံနေပြီဆရာရဲ့ခတ်တာသူကကျွန်တော်ဂရုမစိုက်ဘူးဖြစ်နေတယ်မောင်ကြီးကပြဿနာမဟုတ်တာကိုပြဿနာလုပ်နေတာဟုတ်ဒီကိစ္စတွေ့ပါတယ်ဟာဟာအဘူပါလေဆရာရေကိုကျွန်တော်ကူညီပါအောင်လူဆိုတာကို့ကိုဂယုစိုက်ခံနေကိုကစပြီးဂယုစိုက်ပြရတယ်အကောင်းဆုံးကတော့ကွာသူ့ရဲ့မွေးနေ့မှာမွေးနေ့လက်ဆောင်တွေပါတယ်ပေးတာပို့ပြီးအမတ်တရဖြစ်စီဟာဟုတ်ကဲ့ဆရာဒီမွေးနေ့လက်ဆောင်လေးကိုပေးလိုက်ရင်သူ့မွေးနေ့ကိုငါသိနေတယ်ဆိုတော့သူသဘောပေါက်သွားမှာပဲဘလို့သိရလဲလို့မေးရင်ကို့မိမမွေးနေ့ကိုမသိတဲ့ယောက်ျားမျိုးစားထဲမှာကို့မပါဘူးလို့တီတီတတာလေးပြောလိုက်ရင်သူကြွေသွားမှာသိကြတယ်လှလိုက်တော့မမြရဲ့မျက်စိတွေကဝမထွက်ဘူးနေပမာတွေ့ခဲ့တာအော်ရိတ်မှာပဆိုင်ကြီးတွေလည်းမြင်းသဘောကျလိုက်တာမမြရဲ့ဒီဇိုင်းကြီးကလည်းအရန်လာတာသိလားအနေဘာလို့ဝယ်မလားလေဆွေးဆွလို့မရလို့ပေါ့ကျူရဲငါသာဆိုရင်လေငါကြိုက်တဲ့ပစ္စည်းတွေ့လို့ရတော့လေဈေးမစိဘူးတစ်ခါတည်းဝယ်ခဲ့တယ်နောက်တစ်ခါနင်းပြန်သွားလို့မတွေ့ဘူးဘလို့လုံးလဲဟေးနော်ဟိုတော့ပဲမတွေ့တော့တော့တော့ပါပဲပြောချင်သူရမ်းလို့ခြင်းတဲ့ပစ္စည်းလေးငါလက်ဆောင်ပေးလိုက်ပါပဲထမင်းကြီးတက်ပြီးတော့မယ်နော်။ကိုမျိုးတော့ကိုမျိုးဒီတော့မလာဘူးလေ။ဟောမူရနဲ့တက်ခိုင်းပါလေ။မူရမှာတစ်ခါတော့ကြောက်မယ်ဆိုတော့ပြောနေတယ်။သူ့အတွက်မင်းနဲ့ဆက်နေတယ်။ဟာဒ
ဒီတော့ဘာလို့လဲပြရတယ်လင်းသမောင်မင်းရဲ့မွေးနေ့ကိုဒီကောင်ဘယ်လိုသိလဲဟိုသူ့မိမိမောင်ညာနားမောင်နေနေတော့တောက်မှာခလေးကိုသူ့ဘောင်းနေနော်မူရဓာတ်ရိုက်ဖုံးဆန့်ရရတာနဲ့ဘာလို့တစိမ့်ပြောခိုင်းတာဟောဟိုကိုတက်ခိုင်းဦးနေသူနဲ့အလုပ်ကိစ္စစကားပြောကြရင်နဲ့မူရစကားကြုံလို့ဝင်ပြောရနေသူတယ်ဟိုကိုမျိုးကလည်း तू ကရိုးသားသားလာပြရအောင်ဟာအေးရိုးသားသားလည်းမပြရဘူးနော်ဆန်းဆန်းပြပြလည်းပေးဖို့မရှိဘူးဒီမမင်းကငါမင်းမငါမင်းမငါတယောက်တည်းပဲပိုင်တယ်နော်ငါမင်းမအတွက်မွေးလေးလက်ဆောင်လည်းငါတယောက်တည်းပဲတယောက်ဝင်ပေးခွင့်ရှိတယ်ဟေးရှင့်ချမမွေးလေးလက်ဆောင်ပေးမယ်အဲ့ဒါပါပေးမှာဟိုကောင်ကပါပေးွားတယ်ရောပြောပါညပါဟာမမအကျူပြောမလေးနင်ငါရှိမလာလာကြာလို့ငါဖုန်းဆက်လိုက်တာလို့လေစိတ်ကြော်ပင်းကြီးပါအောင်မြင်ရဲ့လားအောင်မြင်နေမမရေအောင်မြင်နေပြစ်မှတ်ကိုတော့လေတိုက်ကိုဒဲထီလိုက်ဟောကျမလေအခန်းလေးပြောင်းအိတ်ကိုသူလေမယုံမယောရပြီအခန်းကိုလိုက်ချောင်းကြည့်ရအဲ့မှာကျမရေးထားတဲ့ဓာတ်ရီစောက်ကိုသူခိုးဖတ်တယ်လေမရမလဲအဲ့ဒီချိန်မှာကျမလေးဟိုကောင်လေးနဲ့မျိုးရောင်ချလိုက်တာဂျေဆုရှင်လေးတခါခန်းထဲအောင်ထွက်ပြေးတော့ရမရရရဟေးဟိုညမွေးနေတော့လက်ဆောင်နေပါလေမပေးဘူးလားပေးရပါဘယ်ရမလဲမမရရဲ့အင်းကြီးလေးကလှလှလေးဟဲ့ဟိုကောင်လေးကလည်းလေပဆိုင်လှလှလေးတလုံးပေးသေးရဲ့အဲ့ဒါကိုကိုရောချောသိကြည့်ဖို့မရဘူးကောင်းနေကောင်းနေကုမှုကျွဲခံပါလေသူ့စိတ်တွေညင်းဘက်ကိုမြင်းမြဲရိုင်းလာမှာဟဲ့ခဏနေကွန်ပျူတာတင်တတ်မယ်ဆိုတက်ဖြစ်လာဟုတ်တယ်ဇော်မင်းသူရဲ့ညီမလေးကလေဟိုကွန်ပျူတာကျွမ်းတယ်လို့ပြောတယ်အာသူ့ရှိမှတော်ရီစုံစမ်းရင်ကောင်းမလားလို့စဉ်းစားနေတာဩစဉ်းစားမနေနဲ့လေကျူရလေဒီမှာဇော်မင်းသူနဲ့များများပတ်သက်လေကိုမျိုးအောင်ရဲ့တဝင်းတော်စိတ်ကြီးလေးကြီးကြီးလာလေအချစ်စိတ်ကြီးအပြောင်းလေဟဲ့နင်တော့မထူးကြလာလို့ရှိရင်ငါ့ကိုပြောအောင်နော်အမလီဖုန်းနဲ့ပြောမှမဟုတ်ဘူးအိန္ဒယာရောက်ကိုလာပြောအောင်မသိလားအေးအဲ့ဒါပဲဒါပဲနော်ဘယ်သူလဲပြောနေရလဲညနေပြောနေတာလားဒီမှာကိုလှုပ်သွားနေတော့အိမ်ကိုဘသူမှမလာသေးနဲ့နော်ခြံတကောက်သေချာခတ်တာကြားလားတကယ်ချင်းတော့မလာရဘူးလားမလာရဘူးကွာနော်ဒီမှာလောကကြီးမှာဘသူမှမယုံပါဘူးကိုမျိုးအောင်တဝင်းတို့တက်နေပြီမမရေဟယ်လိုကိုမျိုးအောင်လားကျွန်တော်ဇောင်မဲသူပါရောရောမတူကျွန်တော်အိမ်မှာမူလဲသွားလို့ဟာမူလဲသွားလို့ဟလာမမတူဆိုင်ရတော့ကျွန်တော်ဆက်ထားပါအေးရောငါခုလာခဲ့မယ်ကျူကျူကဒီကောင်နဲ့ဆက်သွေးရှိသူ့အော်ဒီကောင်ကိုပါသွားလို့လားဟာကွန်ဒါတဲ့နားဘာဘာတိုက်ရင်ကောင်းမလဲလို့ညီမလေးနဲ့လာဆုံးသန်းတာပါဟိုညီမတို့မောင်နှမနှစ်ယောက်လေအုံနှောက်ခေါက်ဆက်ချက်စားနေကြုံမမောင်ကြွေးလိုက်မိတာပါဟိုတခါလဲဒီအုံနှောက်ခေါက်သွဲစားလို့ဆရာဝန်ပြေးပြီးကုတာတယ်ကိုနဲ့မတက်မသိရတာနဲ့ပါကျွန်တော်တို့မိသားစုဆရာဝန်ပြေးပြီးမမကြီးကိုကြားထားပါတိမ်မစိုးရင်မနာကုမျိုးကူတာတဲ့ကာခွေတာပို့ပြီးကောက်နေကွာတော့မလားမမညီမလေးလိုက်ပို့ပေးရအောင်ဩရရရညီမလေးမမသူပြန်လို့မနော်ကိုမမကျွေးရောက်ကြတမျိုးပဲနော်သူတို့လည်းမင်းကမိဘတွေပေးစားလို့ယူထားတာ။တိတ်အဆင်ပြေကြဘူးညီမလေး။ဟော။မမကြီးပဲဒီကောင်ကိုမိဘကောက်လို့ရတယ်။ဘုန်းက
ကသင်တန်းသွားစုံစမ်းတာပါလို့ပြောပြီးပြီပဲ။ဘာလို့ပြောရအောင်ပဲတခါတခါမေးနေတယ်။ဟာမင်းကစိတ်မချလို့မေးနေတာပေါ့ကွာ။စိတ်ချအောင်ကျမကဘာလုပ်နေလို့လဲ။မင်းဒီကောင်ရောင်းဝင်တာများလို့တော့ငါပြောနေတာ။ကျမတို့ကရိုးရိုးတက်တက်ဆက်ဆံတာပါ။အဲ့တော့ရှင်တက်တက်မအထင်လွဲနေတာ။အထင်လွဲမင်းလုပ်နေတာဟုတ်။ဟာကျမဘာလုပ်နေလို့လဲ။ဒီမဒီကောင်ပေးတဲ့မွေးလက်ဆောင်မင်းဘာလို့ယူလဲ။မယူလို့ရှင်ကျမရိုင်းရကြမှာပေါ့။ရှင်အဲ့တော့အထင်လွဲနေရဟာရှိသေးတယ်ဒီမှာမင်းအိတ်နေနေတော့ဒီကောင်နဲ့မျိုးရောက်မင်းဒီကောင်အိမ်မက်မနေရမှာလားဖရားကြီးကျမကျမအိမ်မက်တဲ့ကိုဘယ်သူလာမယ်ဘယ်သူမလာရဘူးလို့ရှင်ဥပဒေထုတ်အောင်လို့လားဟာထုတ်သိရင်ထုတ်အောင်ပါပဲဒီမှာအိမ်မက်မက်တဲ့ဆိုပြီးမင်းဆွဲလန့်နေလို့ကွာရှင်တော့ကျမအရင်မဆွဆွဲနဲ့နော်ကျမအိမ်မက်ထဲမှာရောက်နေမရောက်လို့ဘယ်သူကသိနိုင်မှာလဲဟေးဘယ်သူမှမသိနိုင်ဘူးငါသိနော်ဒီမှာငါကိုတဲ့ငါနားနဲ့ဆက်ဆက်ကိုကြားတာကျမတော့မကြားပါဘူး။ဟာမင်းရောမင်းဘယ်လိုကြားမလဲကွာ။ဟာရှင်ရဲ့ဆွဆွဲချက်တရားကျမရဲ့ဂုံတိတ်ခေါင်ထိခိုက်လွန်နေ။ကျမကျမရဲ့ကိုချင်းတရားကိုယုံပါလို့ဘယ်တော့မှပြောမယ်မင်းမဟုတ်ဘူး။ဒါပေမဲ့ကျမကျမကိုကျမယုံတယ်။မင်းရောမယုံလို့ပြောနေအောင်ဘူးကွာ။စိုးရင်လို့ပြောနေတာငါစိုးရင်လို့ပြောနေတာဆိုရင်ကြမလို့ပါကိုမျိုးအောင်ရင်ကျမကိုကိုကိုထိနိုင်ပါတယ်မင်းကိုမင်းထိနိုင်တယ်ဆိုပေမဲ့ဟိုကောင်ကသူ့ကိုသူမထိနိုင်ဘူးဆိုရင်မင်းဘယ်လိုလုပ်မလဲဒီမှာအနေနဲ့ရှင်းနေဖို့ဆိုတော့တိတ်လွယ်တယ်မင်းစိတ်ထဲမှာရှင်းတယ်လို့ဟိုကောင်စိတ်ထဲမှာလည်းရှင်းပါတယ်လို့မင်းအာမခံရတာဆောင်းမင်းကရိုးပါတယ်အကျင့်စာရိုက်တာဂျိုးသားဖို့တဲ့စိတ်တက်ကြိုးတာဘောပို့ပြီးရေးကြည့်တယ်ကွာဒီမှာဒီကောင်မင်းကိုစိတ်ဝင်စားလို့မင်းထင်နေတာငါတော့ဒီကောင်မျက်လုံးနဲ့ငါမကြိုက်ဘူးရှင်ဘာတက်တည်ပြနိုင်လဲလောလောဆယ်တော့ငါဘာမှတက်တည်ပြနိုင်မလဲဒါပေမဲ့ငါတက်တည်ပြနိုင်တယ်တနည်းကြိုင်မင်းဒီကောင်နဲ့ကင်းကင်းရှင်းရှင်းနေမယ်လို့ငါ့ကိုခတိပေးမှာသူ့ဘက်ကမယူတော့ဆိုမှာတော့ကျမဘာဆက်ဆံရလို့လဲစိတ်ချကုန်မျိုးอ่ะဘယ်တော့မှမပတ်သက်စရာဘူးလို့ကျမကတိပေးတယ်။ကောင်းပြီလေ။ခိုင်လုံတဲ့အထောက်ထားတစ်ခုကိုမင်းမကြိုက်ဘူးတွေ့စမ်း။စောင့်ကြည့်မယ်လေ바이브네엥가블로다사다맞니래하저너바마로물래마주디메시가민바더보네너보라래요하자저너보내메시지못하고빈폰나마지요뚜이니야라마민야병링니네ခွေးလေးအယောင်ဝင်ပတ်ရနေရဆိုတာဒါမျိုးပဲငါတော့မူရတငယ်လေးငါမောင်လေးအရွယ်ဆိုပြီးငါရောတော့ဝင်ဆက်ဆက်လာမင်းဟာအဲ့တော့မင်းကိုပြူဆွဲတဲ့ဒီမီးငါ့ဘက်ကြောက်တမ်းကိုဂျိုးသားလာမဟုတ်ဘူးမင်းမကြည့်တော့ကျွန်တော်စိတ်ကြတယ်အော်တာမကြောက်ဘူးအဲ့ဒီ message မျိုးပို့လို့မပြောဘူးဒီနေ့အချိန်ဒီမကြည့်ကိုစိတ်နဲ့တော့မပြတ်ပါဘူးမကြည့်ကနေကုန်းခံကုန်းပြောလို့ဆိုတော့တော့ကြောက်မူရတို့ငါမိန်းမကြီးမကြည့်လို့မိန်းမမျိုးကိုယူမယ်လို့တော့ပြောခဲ့ပြီကျွန်တော်ကလူငယ်တယောက်ပါမကြီးကျွန်တော်ရဲ့စိတ်ဓာတ်ကိုကျွန်တော်နေ့တိုင်းစားနေတဲ့ထမင်းရဲ့အယောင်ကိုပြူအောင်ပြိုးစားနေတယ်အဲ့ဒါဆိုလို့ရှိရင်ဒီမက်ဆေ့ကမင်းမပို့လို့ဘသူပို့မှာလဲအဲ့ကျွန်တော်မသိဘူးကျွန်တော်မပို့တာလို့သိကြတယ်သိကြတာရေမသိကြတာရေနောက်တာအခုချိန်မှာငါတို့နှစ်ယောက်လုံးကမိဘတွေပေးစားလို့ယူထားတဲ့လင်မယားတွေဆိုကိုယောက်ျားကကိုယ်အထင်သေးတဲ့အကြီးနဲ့ကြီးမအောင်ငါလုံးဝမခံနိုင်ဘူးတစ္ဆာရှိရဲ့မိမတယောက်ဖြစ်ငါတတလို့အထင်ကြီးလေးစားနေအောင်ငါထိမ့်သိရမယ်ငါထိမ့်သိရမယ်ဟဲ့ကျွန်တော်လည်းကျွန်တော်လည်းပတ်သက်ပြီးဒီကိစ္စတွေဖြစ်တယ်ကျွန်တော်စိတ်မကောင်းပါဘူးမကြီးကိုပြောအောင်လည်းကျွန်တော်ပြေးရှာရှင်းပြမရှင်းပြနဲ့မင်းရှင်းပြကြမလို့မင်းတော့ရှင်းပြမှာပြဿနာတွေပိုးရှုပ်တွေပြီးဘာလို့ကြာချေလုံးလည်းလို့ပြပြီးတော့ရုံရုံခိုင်အောင်ဖြစ်နေပါဘုံမဲ့
ไอ้หนอนี่งาปลุนนี่เนี่ยมาเป็ดสิไม่คันได้อูเออดีนี้ดีเฉยอ่ะสาวมึงงาไอ้โหลาเสียแล้วไม่หลุฟงแล้วสะเสียไม่หลุกงงๆเปล่ามั้ยฮะงารู้ลิมยาเนี่ยเราเนี่ยไม่ปัดตะเสียจําชื่อกูจะเห็นเปลี่ยนเนาะไม่จุงาจะแมวก็ค่อแล้วงารู้จับเปลี่ยนเราเหมมึงกูจะเห็นเปลี่ยนเนาะ มาชิมแบบนี้กูอารมณ์จ้าไปไอ้เมสเสจเจ้ากูจุ๊ชิมเจ๊เซนฮะกูมะม่าอยู่บ่มาป่าวล่ะบ่ป่าวโหเนี่ยกูมีอะไรเตือนเลขสายตองหวานให้ อ๋อนี่มาเล่นได้หน่าเลยต้อยหล่ะมาเนาะขนาดนี้กูไม่อ่อนพะเลยพะเราหลุอยู่ลงอ่ะเลยกูไม่อ่อนแล้ว จูอ่ะเว้ยกูตะเตยปะไข่น่ะโอ้อ๋อกูส่วนซอมเม้นตูอ่ะแล้วจูเซ้มวนซาอูจูอ่ะแล้วซอมเม้นตูอธิไม่จิ้วสออารมณ์ရှင်ตัวไปเลยเสียงอ่ะบาไปรู้อะไรไม่เทียนเนี่ยอ่ะเลยกูอ่ะเทียนน่ะไม่รู้จูอ่ะจูโตวนโตล่ะอะลูโตวนโตอ๋องแล้วจูเว้ยลุกขึ้นล่ะดิหึจูอ่ะบาลุกโหลเลยฮาลุดาบ่ดิมาซอมเม้นตูยีไปเลยไอ้มาแท้มาซอมเม้นตูเนี่ยนามเลยยောက်เนี่ยปีนเสียก้วยไอ้ไข่หลูสุบิโกเนี่ยควยไอ้
ကျမတို့ အရင် ဆိုင်လို့လောက်တာရှင့်နေရာချက်စိတ်တွေပေါ်လာအောင်လောက်တာသိပြီလားအချက်စိတ်မရှိတာကိုမဟုတ်ဘူးเนาะကျူကိုမှာကျူကိုကိုချက်လောက်နီးမျိုးစုံတုံးခဲ့ရတာရှင်အမဟုတ်စောက်တွေဖက်ခဲ့ရတော့လို့ပြောတာအဲ့ဒါတော့မှကျူကကိုကိုစိတ်ဝင်စားတဲ့ပုံစံနဲ့နဲ့လေးတော့မပြောဘူးကိုကအတူတူအေးချင်လို့မိမ့်မှယူတာမဟုတ်ပါဘူးကျူရဲ့အချက်ကိုလိုချင်လို့မိမ့်မှယူတာပါအချက်ကိုလိုချင်တယ်လို့ပြောအောင်ရှင်ကကျွ
ဲဆိုပေမဲ့ဖြစ်တယ်လို့တခါမှမပြောဘူးအခုပဲယူရနှလားလောက်ရှိပြီဖြစ်တယ်လို့ပြောတော့ခါမှကြားဘူးနော်ဩဟိုအဲ့ဒါကွန်မင်းနေလို့ပါကြည့်ရဲအခုပြောမယ်လေနော်ကိုကျူအရန်ချဲ့ကျူရဲကိုကျူပြန်ချစ်ပါဘာမသိဘူးမသိဘူးသွားပါဦးမလာပြီတော့ချစ်ပါဘောနော်နော်အမ်မသိဘူးပေါ့ဟိုစိတ်မဆိုးပါနဲ့ကျူရဲဟိုကိုမေးလိုက်လို့ဖြေပါနော်နော်ဘာဖြေရမှာလဲချစ်သလားမချစ်ဘူးလားဒါပဲပြောဟာမသိဘူးဖြေပါဘောနော်ဖြေပါကျူနော်ဖြေပါမစပယ်နဲ့လက်ထက်ခဲပါမလားလို့ဟာတူတကယ်ပြောတာတကယ်ဟာမျိုးအောင်ကမျိုးအောင်မျိုးအောင်ကဟာမမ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 မ